ุณยาอารมณ์แม่เมงลาวคุณยายังก็มีเรื่องมาจำปาปิลุไปเรียชีเร่เซเว่นตาวเวียป่วยขนาดเรื่องจังหวะซีซั่นที่สี่กูไปนี่เลยยังก็มีเงินเจ็ดซีซั่นในปริทุณยาอารมณ์จุดตัวไว้ทีนี้ยังก็มีเงินเจ็ดซีซั่นในที่สับเป็นแม่ป่วยขนาดรอบจะมาในงานเอาบุหบันวันนี้เขามีตัวสับป่วยขนาดปริทุณยาตัวที่สับเป็นจะมาเองเชียงอ่ะจะมาในงานเอาบุหบันมาตาวเวียจะดูแข็งส่งเงินใจวันนี้เขาเนี่ยกงลงสะสมนี่ตัวสับจะไม่ดีป่วยขนาดปงยี่เดียวยังก็มีပြည်သူများခင်ဗျာမြန်မာနိုင်ငံတော်ဗဟိုပန်ဝန်ထမ်းဟောင်းများတွေ့ဆုံပွဲအခမ်းအနားကိုတော့ရန်ကုန်မြို့တောင်ဝင်းမြို့နယ်မှာရှိတဲ့အလိုတော်ပြည့်ကျောင်းတိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်စတင်ချိန်မှာတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲကော်မတီဥက္ကဋ္ဌဆရာဦးတန်းလွင်ကကြိုဆိုနှုတ်ဆက်စကားပြောကြားခဲ့ပါတယ်အရင်နောက်မှာတော့မြန်မာနိုင်ငံဗဟိုဘဏ်အငိမ့်စာဥက္ကဋ္ဌဆရာဦးတန်းအောင်ကစုံမစကားများပြောကြားပေးခဲ့ပါတယ်လာပါခင်ဗျာ။ yang လာပါ။ဒီမောင်စုံနေနဲ့ဦးရဲ့နာမည်ရဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်မှာပေါ့နော်။ဒီဝန်ထမ်းဟောင်းနေအတွက်ပြည်ဆောင်ပွဲအခမ်းအနားမှာတာဝန်ယူထားမှုအပိုင်းလည်းသိကြပါတယ်ခင်ဗျာ။ကျွန်တော်ဦးမောင်ချိုင်ပါ။မြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲကအတွင်းမှုပါ။ဦးရဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲအခမ်းအနားကိုဘလို့ရည်ရွယ်ချက်တင်တဲ့သူကျင်းပပြုလုပ်ခဲ့လဲဆိုတာသိကြပါတယ်ခင်ဗျာ။ကျွန်တော်တို့ရည်ရွယ်ချက်ကတော့လေကျွန်တော်တို့တစ်ချိန်ကအတူတူလုပ်ခဲ့တဲ့ဝန်ထမ်းဟောင်းတွေကိုပြန်လည်တွေ့ဆုံစေချင်တာရောတော့ကျွန်တော်တို့မြန်မာနိုင်ငံတော်ဘိုးဘန်းအသင်းကြီးဖြစ်မြောက်အောင်ကျွန်တော်တို့ဒီဖြစ်မြောက်ရေးကော်မတီကကြိုးပမ်းနေပါတယ်เนาะနောက်ပြီးတော့အားလုံးကိုလည်းဒီလိုအများတိုင်းနောက်ပိုင်းမှာဒီလိုဝန်ထမ်းတွေတာမှုနာမှုတွေတာရေးနာရေးကိစ္စတွေမှာကူညီပံ့ပိုးပေးစေချင်တဲ့ဌာနလည်းပါပါတယ်เนาะဟုတ်ကဲ့ဒီနေ့ပွဲမှာတက်ရောက်သွားမဲ့ဝန်ထမ်းအင်အားရဲ့ပြီးတော့ပါဝင်မဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့လည်းသိကြပါတယ်ကျွန်တော်တို့ကျွန်တော်ခံမှန်းလာတော့ဝန်ထမ်း300ကြော်ကြော်တော့တက်လိုက်မယ်လို့ထင်ပါတယ်เนาะကျွန်တော်အစီအစဉ်တွေကတော့ကျွန်တော်တို့ကအသက်80အထက်ဝန်ထမ်းတွေကိုဂွန်ပြူလက်ဆောင်တွေနောက်ထောက်ပံ့ငွေတွေပေးမယ်နောက်ပြီးတော့တက်ရောက်တဲ့ဝန်ထမ်းအားလုံးကိုကန်ဆမ်းမဲ့ lucky draw ပေါ့လေအဲ့အစီအစဉ်တွေလုပ်ပေးထားမယ်နောက်အကျွေးမွေးအခမ်းမဲ့နောက်ဖြော်ပြေးရေးတွေပေါ့เนาะအဲ့လိုအစုံတက်နေလောက်တော့အားလုံးစီစဉ်ပေးထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုလိုဖြစ်ကြပေးတဲ့အတွက်ကျွန်တော် MRT4 အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကလည်း MRT4 ကိုလည်းကျေးဇူးတင်ပါတယ်ဆလာဘီအငိမ့်စားဆရာကြီးဦးကြည်အေးကတုတ်ခွန်းဆက်စကားပြောကြကမြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲဖြစ်မြောက်ရေးကော်မတီမှအတွင်ရေးမှူးဦးမောင်မောင်ကျန်ကတွေ့ဆုံပွဲနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပေးခဲ့ပါတယ်အရင်နောက်မှာတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲဖြစ်မြောက်ရေးကော်မတီကိုပௌကလိကဗန်များမှကူညီပံ့ပိုးငွေများလှူဒန်းခဲ့ရာမြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌဆရာဦးတန်းလွင်ကလက်ခံရယူပေးခဲ့ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ဦးရဲ့နာမည်ရဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်မှာတာဝန်ထမ်းဆောင်ခဲ့တဲ့ခုနှစ်ကိုသိကြပါရခင်ဗျာကျွန်တော်တံပယ်အဦးထွန်းလွန်ပါခရ1986ခုနှစ်ကစပြီးတော့ဘိုးဘမမန်နေဂျာအထိလုံခြုံရေးဌာနမှာတာဝန်ထမ်းဆောင်ခဲ့ပါတယ်ခရနောက်ပြီးတော့ကျွန်တော်မြန်မာစီးပွားရေးဘဏ်ကိုပြောင်းချွေပြီးတော့ဆက်လက်ပြီးတာဝန်ထမ်းဆောင်ခဲ့ပါတယ်ခရဟုတ်ကဲ့မြန်မာနိုင်ငံတော်ဘိုးဘမဦးအလုပ်လုပ်ခဲ့စဉ်အမတ်တရဖြစ်ရတဲ့ရှိတယ်ဆိုရင်သိကြပါရခင်ဗျာကျွန်တော်တို့လုံခြုံရေးဌာနအနေနဲ့ကတော့မ
ปานนี้ลงจงยิ่งสองช่องขยะได้ด้วยเดี๋ยวนี้ยายกูปานนี้สิ่งนี้ตัวละตัวเสียได้แม่ดำบุกตุลาดียากไปบ้างเลยเนาะโอ้ปานโอเล่เจสุยายที่เก็บบ้างเลยโอเคว่าเกษียณบ่เนาะดีตาวันทั้งสองเกเรวันนี้ชิ้นชิ้นคู่ดีนี้มาส่วนเปลี่ยนเลยด้วยส่งเงียบบ่มาอุ้ยยินดีมาพี่บ่เนี่ยวันต่อไปดีสกัดเดี๋ยวเลยวิ่งยามไปบ้างคุณยังจะนอนรู้ว่ารอแต่จีบันยาวหลายเด็กอาจจะรอดีเกษียณดูดังว่าลูกแก่เรารู้เนี่ยเปลี่ยนเลยพี่ว่าเดี๋ยวนี้ถ้าส่งด้วยยามเยี่ยกูแบบเปลี่ยนเลยเนี่ยกูรู้ที่จะบอกเลยด้วยเนี่ยรอยามไปรอเสียดากูว่าเปลี่ยนช่วยนุบอยู่หลายเด็กอุจาข้างซ้ายบาร์เลยครับแต่จำเราดีรู้เปลี่ยนเลยรู้สึกว่าเปลี่ยนเล่นไปรอเปลี่ยนช่วยเนี่ยบาร์เลยครับเราพยายามไปด้วยทุกเวทีสุดมาเลยครับโอเคโอเคเจ้าสุดมาเลยครับเจ้าเจ้าสุดมาเลยဆလပီအသက်80နှစ်နဲ့အထက်ဝန်ထမ်းဟောင်းများကိုဂုံပြုငွေနဲ့လက်ဆောင်ပစ္စည်းများပေးအပ်ခဲ့ပြီးဂုံပြုကံဝန်ထမ်းဟောင်းများကိုစားဆရာကြီးဦးကျော်ရှင်ကကျေးဇူးတင်စကားပြန်လည်ပြောကြားပေးခဲ့ပါတယ်။အမင်္ဂလာပါခင်ဗျာ။မင်္ဂလာပါရှင်။โอเคมาในเมนเนี่ยมาနိုင်ငံတော်ဘိုးဘံမှာတာဝန်ထမ်းဆောင်ရတဲ့ခုနှစ်ကိုတည်ကြမှာရခင်ဗျာโอเคမနာမည်တော့ဆနာဦးလို့ခေါ်ပါတယ်မဘိုးဘံမှာ28နှစ်တာဝန်ထမ်းဆောင်ခဲ့ပါတယ်စီးရင်ဌာနကနေစီးပင်းစီယူခဲ့ပါတယ်မောင်လေโอเคပါမမနိုင်ငံတော်ဘိုးဘံမှာပေါ့နော်တာဝန်ထမ်းဆောင်ရစဉ်အမှတ်တရဖြစ်ရတည်ရှိရဆိုရင်လည်းပြောပြပေးပါအောင်ခင်ဗျာโอเคအမတို့မြန်မာနိုင်ငံတော်ဘိုးဘံမှာတာဝန်ထမ်းဆောင်နေစဉ်နေပြီးတော့သွားရပါတယ်မောင်လေအလဲကြပေါ့နော်အဲ့မှာအရန်ပျော်ပါတယ်လူကြီးတွေကလည်းအကုန်လုံးစသရာတာဝန်ယူပြီးတော့အကူလိုအပ်ချက်တွေကိုဖြည့်ဆည်းပေးတဲ့အတွက်အမအမတ်တရအရန်ရှိပါတယ်လူကြီးတွေကိုလည်းအရန်ကျေးဇူးတင်ပါတယ်ပိုပန်းလူကြီးတွေအကြီးအကဲတွေကိုကျေးဇူးအများကြီးတင်ပါတယ်အရင်ကတာဝန်ထမ်းဆောင်ခဲ့တဲ့ဝန်ထမ်းတွေအချင်းချင်းပေါ်တော့ဒီနေ့မှပြန်လဲပြီးတော့တွေ့ဆုံရတဲ့အခါမှာအမရင်ထဲမှာဖြစ်ပေါ်နေဝန်တာပီတီစကားတောင်းလဲဝေမျှပေးပါအောင်ခင်ဗျဟုတ်ကဲ့အရန်ပျော်ပါတယ်ငငယ်တုန်းကဝန်ထမ်းတွေကိုတွေ့ရတာပို့ပြီးတော့နုပြိုသားဆိုလို့လည်းထင်ရပါတယ်ဆရာဆရာမတွေကိုလည်းတွေ့ရတာလည်းအရန်နှွေးနှွေးထွေးထွေးရှိတဲ့အတွက်ကြောင့်အမအရန်ကိုပျော်ပါတယ်အမနှစ်တိုင်းလဲလာပါတယ်ဘလို့ဖြစ်ကြပြည့်အတွက်ကျွန်တော်တို့မော်ဒီဖော2ပဲကျေးဇူးတင်ပါတယ်ခင်ဗျာမမလေးအမတ်တီဖိုးကဝန်ထမ်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်အရင်နောက်ဝန်ထမ်းဟောင်းများအတွက်ပြောချွင်ပွဲရာကန်ဆယ်မဲ့အစီအစဉ်များနဲ့တူပြုလုပ်ခဲ့ပြီးတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများပြန်လည်တွေ့ဆုံပွဲအခမ်းအနားကိုအောင်မြင်စွာပြည်မြောက်စေခဲ့ပါတယ်ပရိသတ်များခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြင်ကွင်းကျေးအစီအစဉ်ကနေမြန်မာနိုင်ငံတော်ဗဟိုဘဏ်ဝန်ထမ်းဟောင်းများတွေ့ဆုံပွဲအခမ်းအနားကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုသူပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ